ပြည်သူများအားလုံးမေးမြန်းလာပါရှင်ကျမတို့ရဲ့ channel ဒီကနေ့ပြန်လည်ကြိုဆိုလိုက်ပါတယ်အခုကျမတို့ရဲ့ အခုပထမဆုံးအနေနဲ့အပီအန်စီစီကနှွေဦးတော်လန်ရေးမှာမြောက်ပိုင်းမဟာမိတ်အဖွဲ့များမပါဝင်စီလို့တဲ့တရုတ်သဘောထားအတိုင်းထုတ်ပြန်ခဲ့ခြင်းဖြစ်တယ်လို့နိုင်ငံရေးလှစ်လာသူများကတုံ့တက်တယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်ပြည်သူ့နိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီအပီအန်စီစီရဲ့ထုတ်ပြန်ချက်ဟာနှွေဦးတော်လန်ရေးမှာမြောက်ပိုင်းမဟာမိတ်အဖွဲ့များမပါဝင်စီလို့တဲ့တရု
FBNCC ဟာဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသပန်ဆံမြို့မှာပြီးခဲ့တဲ့မလ15ရက်မှ16ရက်နေ့အထိနေ့ရက်တာအစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်ထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။တရုတ်ရဲ့သဘောထားကတော့သူက NUG နဲ့ဆက်ဆက်လို့ရှာမဲ့သဘောမရှိပါဘူး။ NUG ကိုအကြောင်းပြပြီးအမေရိကန်နဲ့အနောက်ဥရောပကဝင်ရောက်လာမှကိုသူ့အနေနဲ့တားဆီးလို့တဲ့သဘောထားရှိတယ်။အဲဒါကြောင့်သူရဲ့ FBNCC အဖွဲ့လေးကိုຫນွေဥစစ်စင်ရင်ຫນွေဥလှူရှာမှုတော်လန်ရေးမှမပါဝင်ပဲတက်နိုင်သလောက်တည်ကြနေဖို့ဖြစ်နိုင်လို့ရှိရင်စစ်ကောင်စီနဲ့ညင်ကြံရေးစနစ်ပေါ်တွေဆက်လုပ်ဖို့တိုက်တွန်းသွားတာပါ။အဲ့ဒီဘောအဲ့အချင်းဒီအောက်မှာဒီကြညာချက်ထုတ်လိုက်တယ်လို့ပဲကျွန်တော်သဘောပေါက်ပါတယ်လို့ဦးတန်းစုနိုင်ကပြောပါတယ်။တရုတ်အစိုးရရဲ့အာရှရေးရာဆိုင်ရာအထူးကုသလေတင်ရှိခြင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကမြောက်ပိုင်းမဟာမိတ်အဖွဲ့ဝင်များဖြစ်ကြတဲ့ UWSA, KIO, KIA နဲ့ NDA တို့ရဲ့ဌာနချုပ်များတို့လာရောက်ပြီးခဲ့တဲ့နောက် FBNCC အစည်းအဝေးဖြစ်လာခဲ့ခြင်းပဲဖြစ်ပါတယ်။ပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FBNCC ကစာပိုက်ခုနှစ်ပိုက်ပါတယ်လုပ်ငန်းအစည်းအဝေးထုတ်ပြန်ကြေညာချက်ကိုမလ16ရက်ညပိုင်းကထုတ်ပြန်ခဲ့ပြီးထုတ်ပြန်ချက်ရဲ့စာပိုက်၃နဲ့၄ပါအကြောင်းအရာများဟာတရုတ်အစိုးရရဲ့လမ်းညွှန်ချက်အတိုင်းခံယူသွားမယ်လို့သဘောတူလိုက်ခြင်းဖြစ်တယ်လို့ NUCC နဲ့ NUG အဖွဲ့ဝင်များကအနောက်နိုင်ငံများကိုမိခိုးတဲ့သဘောတည်ညွတ်မှုများကိုတုတ်ပြန်ဖော်ပြခြင်းဖြစ်ကြောင်းဦးတန်းစိုးနိုင်ကတုံ့တက်ပြောဆိုပါတယ်အဲ့တော့ဒီအပြောင်းလဲလှုပ်လာတဲ့သဘောကရှေ့လျှောက်မှာအမေရိကန်နဲ့အနောက်ဥရောပနိုင်ငံတွေကမြန်မာပြည်ပြဿနာနဲ့ပတ်သက်ပြီးတော့ပို့ပြီးတော့အရှိန်မြင့်လာတဲ့လှုပ်ရှားမှုတွေရှိရဲ့ဥပမာအားဖြင့် NDAA မှာ NUG ကိုအတိမပြုမှုတွေဝါရှင်တန်မှာ NUG တန်ရုံဖွင့်လှစ်မှုတွေစတဲ့ကိစ္စတွေပေါ်လာတဲ့အခါတရုတ်ကလည်းသူ့ရဲ့ဩဇာကန်အင်အားစုတွေကိုသူ့လမ်းကြောင်းအတိုင်းသွားဖို့အတွက်တွန်းဆော်တဲ့သဘောပါပဲလို့ဦးတန်းစွန်းနိုင်ကဆိုပါတယ်။ FBNCC ရဲ့ထုတ်ပြန်ချက်စာပိုက်၃နဲ့၄မှာအစည်းအဝေးကာလအတွင်းမှာအဖွဲ့အစည်းအသီးသီးရဲ့ဆွေးနွေးတင်ပြမှုများအပြီးမှာအစည်းအဝေးတစ်ခုလုံးကိုခြုံငုံရေးတော်၎င်းအတွင်မှုအဖွဲ့အစည်းအဝေးကို၎င်းအဖွဲ့အစည်းများအချင်းချင်းကြားမတူကွဲပြားတဲ့အကြောင်းအရာများကိုတော့၎င်းအတီးသည်ဆွေးနွေးတင်ပြခဲ့ကြကြောင်းဖော်ပြထားပါတယ်။ဒါပြင်မြန်မာပြည်တွင်ရင်းနဲ့ပတ်သက်လို့လူနည်းစုတိုင်းသားများအနေနဲ့ဗမာပြည်မှနဲ့အလုံးစုံငြိမ်းချမ်းရေးတည်ဆောက်ပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတရားတည်ဆောက်ကြရမည်ဖြစ်ကထို့သောအကောင့်ထဲဖော်ရနိလမ်းမျိုးစုံရှိနေတော့လေနောက်ဆုံးမှာလူနည်းစုတိုင်းသားများရဲ့အင်အားနဲ့အစွမ်းစားများကိုသာအားကိုးရမှာဖြစ်ကြောင်းပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FBNCC ကထုတ်ပြန်ပြောဆိုပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့ခုနှစ်ဖွဲ့လုံးကတရုတ်နဲ့ယင်းနီးတဲ့ဆက်ဆံရေးမျိုးတွေရှိနေတယ်ဆိုတာထင်ရှားပါတယ်။တရုတ်နဲ့ယင်းနီးမှုကိုဆက်လက်ထိန်းသိမ်းလိုတယ်ဆိုတဲ့သဘောတရားကိုလည်းတရုတ်ဝင်ထုတ်ဖော်ကြေညာလိုက်တယ်လို့ယူဆလို့ရပါတယ်။တရုတ်နဲ့စီးပွားရေးအရာရောငြိမ်းချမ်းရေးအရာနဲ့နိုင်ငံရေးလူမှုရေးဖွံ့ဖြိုးရေးကဏ္ဍတွေအားလုံးမှာအကျိုးတူပူးပေါင်းဆောင်ရွက်တာကိုလည်းတိုးမြင့်ဆောင်ရွက်သွားကြဖို့ကတိကဝတ်ပြုတဲ့သဘောလဲဆောင်ပါတယ်လို့နိုင်ငံရေးလှစ်လှတုံ့တက်သူဦးဆိုင်ကြည်စင်စုကအေရဝတီတိုင်းတို့ပြောပါတယ်။မြန်မာနိုင်ငံအရေးပေါ်မှာတရုတ်အစိုးရရဲ့ရှုမြင်ပုံနဲ့ယက်တီမှုများဟာအထူးသဖြင့်တရုတ်အစိုးရနဲ့စစ်ကောင်စီရဲ့ဆက်ဆံရေးတရုတ်အစိုးရနဲ့ NUG ဆက်ဆံရေးများဟာမြောက်ပိုင်းမဟာမိတ်အဖွဲ့ပေါ်မှာအတိုင်းအတာတစ်ခုထိအကျိုးသက်ရောက်သွားနိုင်တယ်လို့အနောက်နိုင်ငံများနဲ့ဆက်ဆက်ရေးအခြေအနေပေါ်မူတည်ရလဲတရုတ်အစိုးရရဲ့မြန်မာနိုင်ငံရေးဆိုင်ရာယက်တီမှုကိုသတိထားကြည့်ကြရင်လိုအပ်ကြောင်းလဲဦးဆိုင်ကြည်စင်စုကဆိုပါတယ်။အဲ့ဒီတင်ကြတော့ဆိုရင်နေတာမဟာလာကတော့တိုင်းတွေကိုချုပ်မယ်ပြည်နယ်တွေကိုမြတ်ပေးလိုက်မယ်ဒါဆိုသူ့အနေထားမပြတ်ဘူးပေါ့ဗျာရွေးကောက်ပွဲတော့သူ့အတွက်မလိုတော့တဲ့လောက်ဖြစ်သွားမယ်။ပြည်နယ်တွေမှာလှုပ်ချင်ရလှုပ်ကြဖို့ဆိုပြီးလက်နက်ကင်တွေကိုတရုတ်နဲ့မျှထိမ့်မယ်။ပွဲကတော့ကြက်တဲ့ကြက်သွားတာပေါ့ဗျာလို့ဝါရီနိုင်ငံရေးသမားတဦးကအေရဝတီတိုင်းကိုပြောပါတယ်။ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FBNCC မှာဝါပြီးသွေးစည်းညီညွတ်ရေးတက်မတော် UWSA ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော် SSPB SSA ကချင်လူမျိုးရေးအဖွဲ့ KIO KIA အမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် NDAA တောင်မျိုးသားလူမျိုးရေးတက်မတော် TNLA ရခိုင်တက်တော် AA နဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA တို့ပါဝင်ပြီးရင်းအဖွဲ့များဟာ NCA လက်မှတ်ရေးထူထားခြင်းမရှိသေးတဲ့တိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့များဖြစ်ကြပါတယ်။အခုတင်ပြသွားမယ့်အကြောင်းအရာကတိုက်ပွဲတင်းထုတ်ပြန်ကြေညာချက်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ K
Kinibine dubla kaya ja in sejimu, tamia osu, majigla juya, kokamajiwa jama, mala sanga inima, jemesikansi, yetaka tiny alkan, tain tamamia, nangaku, nitonyashi, nitonyago, pe manchili tama, sikansi tapoin, tubumuji, jozia usane, in ania winsinka, nemi jujo winya layama, nemi lojo yi utare, lion, better lion, commando, special posijam, KNU, KLA, PA Bubang Sijamya, Drone Tapwe, STDA Tapwaruma, Din Song Juye Takai Kayama, Sikong Sibema, Lise Jokan Jasumbi, Tayayadu, Donse Jokane, Kasinglia, Taka Dakabi, Mitamya Adrima, Giamya Adrina, Yebo Yebe, Sita Gimezwane, Alamya A, Supi Kevare, Tapwe, Satin Pipaji in Duma, Midubema, Yebomya, Tikai Machi, Amizwa Takai Nangevare, Salayu, Nemi Sininjimya, Samuelia Shiba Tapi, Godule, Ochoye Nemi Dumashi, Miba Bidumya Anine, ခီးတော်လာခြင်းများကိုအထူးဂရုပြုရေးတောင်းလာကြပါရန်နေကျွန်တော်တို့ကင်းတော်လင်ရေးတက်များမှာနေမီလုံးကျုံရေးအတွက်ထူးခြားမှာဆောင်ရွက်လျက်ရှိပါကြောင်းလေးစားစွာဖြင့်တိုက်ပွဲတင်အားထုတ်ပြန်ကြေညာအပ်ပါတယ်လို့ဖော်ပြထားပါတယ်အခုတင်ပြသွားမယ့်အကြောင်းအရကမင်းအောင်လင်ကကမ္ဘာကောင်ဆောင်ကြီးဟုချီမူကန်ဖွင့်ခဲ့တဲ့ရုရှားသမ္မတပူတင်ကိုယူကရိန်းမှာကျူးလွန်တဲ့စစ်ဝါဇူးများအတွက်အန်စီစီတရားရုံးကဖမ
Rudingo, Ugrima, Kaliting Emia Aboma Julun Kere, Siazumiane Patebi, Nanganaga, Yazwe Koyo, Diayo, and Sisiga, Permanent Tolai John Diabari. Ukraine did Damiama, Kling Emiago, Russia Nagandu Lepian Posan Chinui, Russia the Marabutin Pawin Patani Lut and the Anchini Edway, ICC Diayunga, Pigate Dogjanima, Permanent Tokai John Diabari. Klimia Poma Julunde, Siazumia Adre, Mr. Putima, Dawin Shidelu, Yunoga Yunjinjang, Topopio Su Tabari. Russia, Kalitanga, Queen Sayam, Hamijigule, Pensian, and Sisiga Warrento Tabari. Russia, the town of Sendakuni, Pipa Lama, Ukraine, Jujo Munya Lajima Salu. Yadamia Aboma, Siazumiane, Yese Yuma Mumia, Julun Ketchin Pipari. Russia, Ukraine, Majapiane, Siazumia Julunielu, Pula the Magajo Ronokan, Susan Sisi, Commissioning at Topian Bina. The Yajama, the Marabudingo, Pensian, Warrento Polajin Pipari. Mimanegama, Jumpemi Alanga, the town of Sendakuni. Sitimalanga Yanima, Russia the Marane Drison Kebi, Russia Gansa Putingo, Kaba Gansa Jihu, me onlanga Chimugan Tokebari. Putingo, Drison Kayama, me onlanga, let Ochikro no se Kebi, Sakapio Guyayan Adre, Quimpu Mezoi, Genovega, Sabi Biobia Zilu, me onlanga, Buditama, and Lun Junusan at Quintan Kayabari. Me onlanga, Russia the Marab Putingo, you juju Sasan Kedole, Lagani Biro do Piao Chimaro. Kabalema, Mimago Winter Zido, Saji, Mianlan Kisingo, sit up by Miriam Yaga, Wada Pengejong Diabari.